Wakku by Ochokwea Tango, Pine the Hoopy Tama Bebo, Wa Muda Party, WNBGA, Amuda Democracy of Pajo Party, NLDGA, Kuzle a Ferry Net Twisonzi, Tonsu Gerelo, WNB Party, Ogota, Usain Bounanga, Biovare. Shabine Tongi Muga, and the Yoma, Genoa Sangayaniga Twisonzi, Federal Yikisarine, Puezibo Chigan Ubri Sanga, Kisa Yadi, Bobyazi, Tedin Biosu Gerelo, WNB Party, Ogotaga, Biovare. ကျွန်တော်တို့အခုပြည်내တွေကိုကျွန်တော်တို့တောင်းဆိုဒီနေ့အထိလဲကျွန်တော်တို့တောင်းဆိုတယ်အခုလဲအနာကလဲကျွန်တော်တို့တောင်းဆိုရမှာပဲဒါဘာဖြစ်လို့လဲဆိုတော့နောက်ဝါလူမျိုးစုရဲ့တီးခြားအမြင့်သားပထူရဲ့နေထားရရှိနေတဲ့အတွက်ကြောင့်ဒါကျွန်တော်တို့အုပ်ချုပ်ရေးသဘောအရရောင်းထောပြီးဆောင်ရွက်တဲ့ကိစ္စလေးတွေလဲမဖြစ်နိုင်ဘူးအဲတီးခြားဆောင်ရွက်ပေးမှသာရှင်ကျွန်တော်တို့ကဒီရက်တီမှုကပုံမှုပ
Dabi ma walu mure inine ticha jaddi konyu jenlo agulo mio bine asin tatu tansu yara maho gulo le duga suware. Wadi da ha da chudo taing da di dari ne nanshi mesui, pumbiu mu noja nibi, sapi tamya mu nongale nebare edwa, pine asin tama be mesui, aguda bobido titi yeo lunga song yon naimelule, usain pound naka bioware. While Muda in a pinet, the Kesabi, and at Yugawe and I Yamu Kesago Chuzubi, Democracy Federal Bidonsu Tisau Yima Le Pawan Kuni Melo, Piosu Gejao, Sunimua Pawan Gere, and at the party gap, Pidulu Dog Guzle, U Inton Kano Sanga Piovare. And I had to do what Mira and Tonu Costa Dora Munu to Jodi Chava. I will take Tinja, a Tinja who are a party, Tinja de Hadi, a Kono Dulla Tinjava. ကျွန်တော်တို့ကတော့ဆုံးဖြတ်ပိုင်ခွင့်မရှိဘူးเนาะအဲအချက်စီးစီဘက်ကိုကျွန်တော်တို့အကုန်လုံးတင်ပြပေးပါမယ်ဒါပဲသူတို့ပြောချတဲ့သူကိုကျွန်တော်တို့ကတင်ပြပေးတာပဲရှိတယ်ကြာကျွန်တော်တို့ဘက်ကတော့ဘာဖြေပေးတာဘာမှမရှိပါဘူးတကယ်လို့ဝါဒီတာကိုကိုပိုင်အုပ်ချုပ်ခွင့်ရပြီနယ်အဖြစ်တတ်မှတ်မယ်ဆိုရင်2018ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေပါအချက်လက်တွေကိုပြင်ဆင်ရမှာပါ ဝါဒီတာညဉ့်ညဉ့်ဤတိဆောင်းမှု2030ပြည့်တဲ့2019ခုနှစ်မှာဂျိန်ပြည်နယ်အဖြစ်သတ်မှတ်ပေးဖို့တောင်းဆိုခဲ့ဘူးပါတယ်ဝါဒီတာကို2019ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရမြို့နယ်6မြို့နယ်ခရိုင်နှစ်ခုပါဝင်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရတိုင်းအဖြစ်သတ်မှတ်ပေးထားတာလည်းဖြစ်ပါတယ်ကျွန်တော်စိုးသူအောင်ပါ